ခုတစ်ခေါက်တင်ဆက်ပေးမှာကတော့အားလုံးစောင့်မျှော်နေကြတဲ့ Vitara ရဲ့ 4th generation အကြောင်းပဲဖြစ်ပါတယ်။2014ခုနှစ်ကိုရောက်ရှိလာတဲ့အချိန်မှာတော့ Vitara series ရဲ့ 4th generation တွေကိုစတင်မိတ်ဆက်ခဲ့ပါတယ်။ Grand Vitara လို့ခေါ်တွင်ခဲ့ရနေပြီးတော့ Vitara လို့ပြောင်းလဲအမည်ပေးခဲ့ပြီးတုံးဆက်သူ customer တွေကိုအကောင်းဆုံးပေးဆွနိုင်ဖို့အတွက်တိုးတက်ပြောင်းလဲလာတဲ့ခင်မီဒီပညာတွေကိုအသုံးပြုထုတ်လုပ်ခဲ့ပါတယ်။ဒီဇိုင်းပုံစံ၊မောင်းမြင်မှုစွမ်းဆောင်ရည်၊လုံခြုံရေးစနစ်များနဲ့တဘဝပတ်ဝန်းကျင်ဂီယာစနစ်နဲ့ကိုက်ညီမှုရှိစေရန်စတဲ့အချက်တွေကိုတိတိတတ်တာတိုးတက်ပြောင်းလဲခဲ့ပြီး 4-wheel drive နဲ့ SUV ကားအမျိုးအစားတစ်ခုအနေနဲ့စတင်ပွဲထွက်လာခဲ့ပါတယ်။အင်ဂျင်ပိုင်းမှာလည်း 1.6 liter ဓာတ်ဆီနဲ့ဒီဇယ်အင်ဂျင်တွေကိုအသုံးပြုထားပြီး lightweight body အတွက်စွမ်းဆောင်ရည်ကောင်းကောင်းရစီပါတယ်။2015ခုနှစ်မှာတော့ Vitara S-Grade တွေကိုစတင်မိတ်ဆက်ခဲ့ပြီးအင်ဂျင်ပိုင်းကိုအထူးပြောင်းလဲမှုတွေပြုလုပ်ခဲ့ပါတယ်။ Vitara S-Grade model မှာတော့ 1.4 liter turbo engine ကိုပြောင်းလဲတက်ဆင်းခဲ့ပါတယ်။စီစားတတစေပြီးအရှိန်မြင့်မောင်းနေတဲ့နေရာမှာပုံမကောင်းမှုတွေရလက်ကိုပေးစွမ်းနိုင်ခဲ့ပါတယ်။ခန္ဓာတော်ဒီဇိုင်းAugris လက်ကိုအသုံးပြုထားသော 4-wheel drive စွမ်းဆောင်ရည်နဲ့ booster jet စွမ်းဆောင်ရည်တွေကို Vitara S မှာအသုံးပြုထားတာကြောင့်လူကြိုက်များတဲ့ကားတစ်စီးအဖြစ်ရပ်တည်နေခဲ့ပါတယ်။2018ခုနှစ်ကိုရောက်ရှိလာတဲ့အခါမှာတော့ Vitara series ရဲ့130ပြည့်အထိမ်းအမှတ်အနေဖြင့်ခင်မီစမ်းသစ်တဲ့အသွင်ပြင်နဲ့တိုးတက်ပြောင်းလဲထားတဲ့လုံခြုံရေးစနစ်တွေကိုအသုံးပြုထားခဲ့ပါတယ်။အရှိရှဲတွေကိုတော့ Chrome နဲ့အလှဆင်ထားပြီးအခြားသောတိုးတက်ပြောင်းလဲမှုအနည်းနဲ့ Dashboard, ကားတကားနဲ့ Center Console ကိုပုံမတောက်ပါတဲ့ငွေရောင်ကိုအသုံးပြုထားပြီးအသုံးပြုသူရှင်မောင်းရဲ့အလုံးစုံစိတ်ချမှုအတွက် Safety နည်းပညာကိုလည်းအစဉ်မြင့်တင်ခဲ့ပါတယ်။ Radar Principle, RPS စနစ်နဲ့ Dual Sensor Principle, DSPS စနစ်တွေကိုလည်းအသုံးပြုထားပါတယ်။မောင်းနေနေစဉ်အထောက်ကူပြုရန်အတွက်လမ်းကြောင်းပြောင်းခြင်းကိုတတိပေးတဲ့စနစ်အပြင်မော်တော်ယာဉ်သတိပေးဆိုင်ပုဒ်တွေကိုတတိထားပြီးအလိုလျောက်ထိန်းညှိပေးတဲ့ Traffic Sign Recognition TSR စနစ်တွေကိုလည်းတက်ဆင်ပေးထားပါတယ်။အထက်ပါစနစ်အချို့ကိုတော့ Vitara ကားတိုင်းမှာရနိုင်မှာမဟုတ်ပဲသတ်မှတ်ထုတ်လုပ်ထားတဲ့ Region အချို့မှာသာပါဝင်မှာဖြစ်ပါတယ်။Suzuki Vitara 4th generation ကားတွေကိုတော့ Hungary နိုင်ငံမှာရှိတဲ့ Suzuki ဆက်ယုံမှာအဓိကထုတ်လုပ်လျက်ရှိပါတယ်။အခုတစ်ခေါက်တင်ဆက်ပေးခဲ့တာကတော့ Vitara ရဲ့ 4th generation အကြောင်းပဲဖြစ်ပါတယ်။နောက်လာမယ့်အပတ်တွေမှာတော့ဘယ်လိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမလဲဆိုတာကိုတော့စောင့်မျှော်ကြည့်ရှုပေးကြပါအောင်နော်။